မြို့ဒီနေ့မှာရှိကြကုန်သောမိဘပြည်သူပေါင်းတို့ခင်ဗျာကျွန်တော်တို့ကျွမ်းတက်သောဘောက်ဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုချိန်ကုံဆုံးတော့မှာဖြစ်တဲ့အတွက်မိဘပြည်သူပေါင်းတို့အားနှုတ်ဆက်ရတော့မှာပဲဖြစ်ပါလေခင်ဗျာကျွမ်းတက်သောဘောက်ဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုကိုမိဘပြည်သူပေါင်းအားရကျေနပ်ကြမယ်လို့မျှော်လင့်မိပါတယ်ခင်ဗျာဒီတစ်ချင်းဖြော်ပြရရင်မှားယွင်းလေးများရှိခဲ့ပါရင်လည်းနားလည်ခွင့်လို့ပေးကြပါလို့ကျွန်တော်တို့ရဲ့ကျွမ်းတက်သောဘောက်ဆက်မှာတောင်းပန်အပ်ပါတယ်ခင်ဗျာနောက်တစ်ချိန်ပြန်ဆုံတွေ့ပါရင်လည်းအသစ်သစ်သောတန်းစင်တေးသောများနှင့်ကျင်းနူးပွေရာဂီတဖြာဖြာများကိုဖြောပြတင်ဆက်ပေးမယ်ဘောက်ဆက်ကတော့ပဲခူးတိုင်းဒေသကြီးညောင်လေးပင်မြို့နယ်ကြောက်ပုံကြီးရွာနှင့်ဘူးတင်စေဒေါ်အေးမြင့်တို့တည်ထောင်ထားသောကျွမ်းတက်သောဘောက်ဆက်ပဲဖြစ်ပါခင်ဗျာမြို့ဒီနေ့မှာရှိကြကုန်သောမိဘပြည်သူပေါင်းတို့ခင်ဗျာကျွန်တော်တို့ကျွမ်းတက်သောဘောက်ဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုချိန်ကုံဆုံးတော့မှာဖြစ်တဲ့အတွက်မိဘပြည်သူပေါင်းတို့အားနှုတ်ဆက်ရတော့မှာပဲဖြစ်ပါခင်ဗျာကျွမ်းတက်သောဘောက်ဆက်ရဲ့ဒီတစ်ချင်းဖြော်ပြမှုကိုမိဘပြည်သူပေါင်းအားရကျေနပ်ကြမယ်လို့မျှော်လင့်မိပါတယ်ခင်ဗျာဒီတစ်ချင်းဖြော်ပြရရင်မှားယွင်းလေးများရှိခဲ့ပါရင်လည်းနားလည်ခွင့်လို့ပေးကြပါလို့ကျွန်တော်တို့ရဲ့ကျွမ်းတက်သောဘောက်ဆက်မှာတောင်းပန်အပ်ပါတယ်ခင်ဗျာမြို့ဒီနယ်ကိုကျွန်တော်တို့ရဲ့ကျွမ်းတက်သောဘောက်ဆက်ရောက်ရှိခဲ့ချိန်မှစလို့မိဘပြည်သူများအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာရာကောင်းသောလူရင်းဆန္ဒဟူသည်များပြည့်ဝကြပါစေကြောင်းဆ
ဆုတောင်းမြတ်တာပို့တာရင်နှုတ်ဆက်ခဲ့ပါခင်ဗျာ